ခွန်ရေးဟာတင့်လက်တကဲမှာပါချမ်းသာကြွယ်ဝခြင်းကတင့်အိမ်ဘဝမှာတကားခောက်နေပါပြီအခုပဲလက်ဦးမှုကိုရယူလိုက်ပါမင်းမြတ်စစချမ်းသာဖို့အတွက်ကျွန်တော်တို့ကငါ့ကိုပေးမဲ့သူမဟုတ်ပဲကွန်ချက်ပြမဲ့သူတွေပါမင်္ဂလာပါရှင်လူငယ်တွေအတွက်စိတ်ခွန်အားဖြစ်ဖွယ်ဘုဒ္ဓတရားကိုအပတ်စဉ်တင်ဆက်ပေးတော့မယ်မာကျူရီမီဒီယာကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ပြောပြပေးတော့မယ်အကြောင်းအ
င်ငွေတွေပိုင်ဆိုင်မှုတွေနဲ့စတုံးစတိုးတက်စေရမယ်လို့တန်သူကြောင်းကွယ်လိန်ညာကြတာတော့ခက်ဆက်ဆက်မှရှိနေစေဖြစ်ပါတယ်။ဒါကြောင့်ဘလို့ချမ်းသာအောင်ကျန်ဆောင်ရမလဲဆိုတာတဲ့ဘလို့မျိုးအလိမ်မခံရအောင်ရှောင်ကျင်ရမလဲဆိုတာကိုမေးခွန်းအရင်ထုတ်ရပါမယ်။1822ခုနှစ်မှာ Scottish လူမျိုးဗိုလ်ချုပ် Gregor MacGregor ဆိုတဲ့သူကအမေရိကတိုက်အလဲပိုင်းကနေအင်္ဂလန်ကိုရွက်လွှဲလာခဲ့ပါတယ်။သူဟာ Prague ဆိုတဲ့နိုင်ငံရဲ့အမတ်ဘွဲကိုခံယူထားပြီး London မှာသူကောင်းမျိုးဖြစ်နေထိုင်ခဲ့ပါတယ်။သူမှာတော့ Captain Thomas Strangway ဆိုတဲ့သူကရေးသားထားတဲ့ Prague နိုင်ငံပိုင်နက်နေနမိတ်တွေအကြောင်းအပြင်အဲ့နိုင်ငံမှာရှိတဲ့ရွှေတုံးတွေပါတွေ့ရတဲ့မြေချောင်းတွေတနစ်ကိုသုံးခါစိုက်ပျိုးလို့ရတဲ့မြေစီဩဇာကျွေးဝါးတဲ့မြေတွေစားတဲ့ကျွေးဝါးမှုတွေကိုဖော်ပြထားတဲ့စာအုပ်တွေလည်းရှိပါသေးတယ်။ Gregor MacGregor ဟာ London မှာ Prague နိုင်ငံရဲ့အလံကိုလွှင့်ထူပြီးယင်းနီးမြုပ်နှံလိုတဲ့ London မြို့သားတွေအတွက်တန်ဖိုးမြင့်နဲ့ Prague နိုင်ငံရဲ့ငွေကိုပေါင်နဲ့လဲလှယ်ပြီးမြေပိုင်ဆိုင်မှုပါရောင်းချပေးခဲ့ပါတယ်။အချိန်တို့အတွင်းဒေါ်လာ30ဘူးလောက်ရောင်းချနိုင်ခဲ့ပါတယ်။လွန်ခဲ့တဲ့နှစ်နေရာကျော်ကကမ္ဘာကြီးမှာအပြောင်းလဲအနေနဲ့နိုင်ငံတွေချဲ့ထွင်ခြင်းပြည်နယ်သစ်တွေကျွမ်းကျင်ဖြစ်လို့ဖရာအီဆိုတဲ့နိုင်ငံကိုတန်တရာမရှိခဲ့ကြပါဘူး။ပြဿနာကတော့ဖရာအီဆိုတဲ့နိုင်ငံဟာတကယ်မရှိပါဘူး။ Captain Swainway ဆိုတဲ့သူကလည်း Gregor MacGregor ပါပဲ။ဒီအရာတစ်ခုလုံးကိုသူကဖန်တီးခွင့်ရသွားတာပါ။မြန်မာပြည်မှာလေ1990ကျော်ကဂရန်အတုနဲ့တိုက်ခန်းမြေခွက်တွေကိုပိုင်တယ်လို့ပြလက်ညှိုးထုတ်ပြီးလိန်ညာရောင်းစားသွားတဲ့ဇလန်တွေလိုပါပဲ။သူကတော့မရှိတဲ့နိုင်ငံကိုဖန်တီးပြီးလွန်ခဲ့တဲ့နှစ်နေရာကလိန်သွားခဲ့တာပါ။အီးမေးလ်ကနေပြီးတော့နိုင်ဂျီးရီးယားမင်းသားကငွေလဲပေးထားတဲ့အကြောင်းစာပို့လာပြီးဘဏ်အကောင့်ကိုတောင်းပါတယ်။ငွေလဲဝင်ကြောင်းအီးမေးလ်ဝင်လာပြီးငွေထုတ်နိုင်မှုအတွက်ငွေလဲကကိုအရင်ပေးပို့ရပါတယ်။ဒီလိုမျိုးငွေလဲကကိုကောက်ခံတဲ့လိန်ညာမှုမျိုးကတစ်နှစ်ကိုဒေါ်လာတန်းချီအထိအလုပ်ဖြစ်နေတယ်လို့ဆိုပါတယ်။အလားတူ3,000ဒီပောက်ပါတယ်ထုတ်ခ3သိန်းကျတဲ့ပါတယ်နိုင်ငံခြားကလက်ဆောင်ပို့ပေးခြင်းလို့ထုတ်ခအရင်ပို့ပေးခိုင်းတာတွေလည်းရှိပါတယ်ဒီလိုမျိုးငွေနည်းနည်းပေးပြီးအများကြီးပြန်ရမယ်ဆိုတဲ့မလုံးပေးလာတာမျိုးကိုကြုံဘူးကြမှာပါအီးမေးလ်မပေါ်ခင်ဆိုရှယ်မီဒီယာခင်မစားခင်ကလေးကစာနယ်ရေးကြီးနေနေပို့တာအပြင်တယ်လီဖုန်းနဲ့ဆက်သွယ်ပြီးထောင်ထဲကအရင်ချက်လာတဲ့သူကအကူအညီတောင်းပြီးထောင်ကထွက်လာရင်ပြန်ပေးမှာပါတေကန်ဒီလူတယောက်ကအမွေတွေပေးခဲ့ခြင်းသာစတဲ့ခေါင်းစဉ်နဲ့တစ်ပိုင်ဆိုင်မှုကိုမလုံးပေးပြီးလိန်ညာကြတာပဲဖြစ်ပါတယ်အမရေငွေပိုလေးရှိရင်ဝယ်ထားလိုက်ပါလားအရင်ကတိန်300အခုထောင်ချီနေပြီဈေးတွေကထက်တက်အောင်ပါပစ္စည်းတစ်ခုဟာအချိန်တိုတွင်ဘယ်လောက်ထိတန်ကြီးမြင့်သွားနိုင်မယ်လို့သင်ထင်ပါသလဲဈေးတွေတက်နေတယ်ထက်တက်အောင်ပါစသည်ဖြင့်ဈေးဆွဲတင်တတ်ကြပြီနောက်ဆုံးမှာအမြုပ်ထအားမရှိတော့တဲ့ဆက်ပြားရည်လိုဈေးကပြန်ကျသွားတဲ့အခါဝယ်ခြင်းသူမရှိတဲ့ပိုင်ဆိုင်မှုတွေပဲကျန်ခဲ့စရာမျိုးဖြစ်ပါတယ်အန်ဒမ်လို့ခေါ်တဲ့ငွေထုတ်တည်ပိုက်လာပြီငွေထုတ်ကြီးကြီးပိုက်ပြန်ထွက်သွားတဲ့လိန်ညာမှုတွေဟာရှိနေသေးပါလက်ထဲမှာငွေပုံငွေရှယ်ရှိတဲ့သူတွေကငွေကိုငြိမ်းနေတာထက်ပိုပြီးပွားစေမဲ့ရင်းနှီးမြုပ်နှံမှုတွေကိုလှုပ်ချင်ကြပါတယ်။ဒါကလည်းအပြစ်တော့မဟုတ်ပါဘူး။ဒါပေမဲ့သတိထားစရာတွေကလည်းရှိနေပါတယ်။1920ခုနှစ်မှာ Champions ဆိုတဲ့အီတလီနိုင်ငံမှာပျောက်ရွှေ့လာသူကစိတ်လှုပ်ရှားစရာအဆုတစ်ခုကိုပြောပြပါတယ်။အာမခံချက်ရှိရှိနဲ့တင့်ငွေတွေကိုရက်90အတွင်းနှစ်ဆဖြစ်စေရမယ်။တလောက်ကို30တိုးရမှာဖြစ်ပါတယ်။ပိုစီစီကိုကနဦးမြုပ်နှံသူတွေကသူတို့ငွေတွေကိုပထမလာမှာပြင်ရတဲ့အခါတခြားသူတွေကလည်းစိတ်ဝင်တစားရှိလာပြီးအံ့နံကြပါလိမ့်မယ်။နောက်ပိုင်းမှာပွန်စီကိုလူရှာစရာမလိုပဲတယောက်စကားတယောက်လက်ဆင့်ကမ်းရင်ငွေတွေကိုအထားရင်တရက်မှာပွန်စီဟာပျောက်သွားပါတယ်ဒီလိုယင်းနှိမ့်မြုံနယ်မှုဆိုင်ရာလိမ့်လည်မှုကတော့ငွေတွေပြန်ထုတ်ကြတဲ့အချိန်မှာပြုတ်ပြက်ပြီးတရုတ်မှန်ကိုပြတာမျိုးဖြစ်ပါတယ်2008ခုနှစ်မှာအလားတူဖြစ်ရတဲ့အတိုင်းဘာနီမက်ဒော့ဆိုသူကဒေါ်လာဘီလီယံချီပြီးဆယ်စုနှစ်ကြာအောင်ငွေမဲတွေကိုခွာချခဲ့ပါတယ်အမေရိကလိုနိုင်ငံမှာအခုလိုမျိုးကာလကြာရှည်ဘာကြောင့်လုံနိုင်ရတာလဲလူတွေကကျူးလူတွေရဲ့လေးစားခံလူကြီးဖြစ်ပြီးအသက်ကြီးတဲ့ဘာနီလို့ယုံကြည်ထားကြလို့ပါပဲပွန်စီနီးစက်နှစ်လို့အမည်တွေမီတခြားအမည်ကတော့မိဖက်လိန်နီ affiliation scan လို့ဆိုပါတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့အသားကောင်တွေဟာဘာသာလူမျိုးသို့မဟုတ်နယ်ပယ်သူယင်းနီးသူတွေထဲကမို့လို့ဖြစ်ပါတယ်။မြန်မာပြည်မှာတော့မဲဆုတွေဆိုပြီးစီးရင်မနိုင်တွေဖြစ်ပြီးထွက်ပြေးကြလို့အခုထိချွေးနဲ့စာစုငွေပြင်ပြရတဲ့သူတွေရှိသေးပါ။ပြင်ပြနိုင်တာကိုတော့ခက်ခဲလို့နေမှာဆိုပြီးငွေလိမ်သွားတဲ့သူကိုဆက်လက်ယုံကြည်ပြီးအတနာပို့ရတဲ့သူတွေလည်းရှိပါတယ်။
Rosie ရဲ့ စနစ်နဲ့ မှားတတ်ကြတဲ့ pyramid စနစ် အကြောင်းကို စက်ပြီးဆွေးနွေးကြပါစို့ လူတိုင်းရင်းနှီးကြတဲ့ ဒီစနစ်မှာတော့ Dot A က Dot များစီက ငွေမချီးပါဘူး Dot များက Dot A နဲ့ အလုပ်တူတူလုပ်ရင် ငွေရမယ်လို့ဆိုပါတယ် ဒီလိုနဲ့ Dot များကလည်း ဥပကို သူ နဲ့ အလုပ်တူလုပ်ရင် ငွေရမယ်လို့ဆက်ပြောပါလိမ့်မယ် ပစ္စည်းရောင်းလာတဲ့ ငွေအသေးရဖို့က ဒီစနစ်မှာပို အရေးပါပါတယ် ရောင်းချတဲ့ပစ္စည်းကို လူအများကလက်ခံအားပေးနေသည်၍ ပြဿနာဖြစ်လာမှာမဟုတ်ပါဘူး ဒါပေမဲ့ အဖိုးမတန်တဲ့ပစ္စည်းတွေကို ရောင်းချတတ်ကြပြီး လူသစ်တွေထပ်မရှာနိုင်တော့တဲ့အချိန်မှာတော့ တိစောက်ထားတဲ့စနစ်က ပြိုကျသွားပါတော့တယ် နောက်ဆုံးအနေနဲ့ပြပြချင်တာကတော့နီးပြသူတွေပုံစံနဲ့လိန်တာမျိုးပါအရင်ကတော့ငွေနည်းနဲ့ထည့်ပေးရင်ငွေမြများပြင်ရပါမယ်လို့ပြောကြပေမဲ့အခုပုံစံကတော့ငွေမြများပြင်ရတာမဟုတ်ဘဲငွေရနီးကိုညှိုးမယ်လို့ဆိုသူတွေဖြစ်ပါတယ်ငွေရင်းနှီးစီရမလို့ပဲအိမ်ချမ်းမြေလုပ်ငန်းနဲ့ကြီးပွားမဲ့နည်းလမ်းကိုလေ့လာချင်ပါသလားပေးထားချက်အမှားတွေနဲ့စတင်ပြီးအတန်းတွေတစ်ခုပြီးတစ်ခုကုန်တဲ့အထိတက်ကြအ
င်တက်မိတ်ဆက်ပါလိမ့်မယ်သူတို့ကတော့တက်ကြွပြီးဖြစ်ရှင်စိတ်ပြင်းပြတဲ့လူနည်းစုဆိုပြီးပါဝင်လာသူတွေကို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 အရေးပါတဲ့သူကြီးအထင်ရောက်ပြောတတ်ကြပါတယ်မြန်မာနိုင်ငံမှာတော့အလုပ်တွေထွက်ပြီးစွန့်ဦးတီထွင်မယ်ဆိုကမရေမရာနဲ့တကယ်ကောင်းတဲ့အသီးသင့်တဲ့တန်တန်းတွေအစားရောနှောနေတဲ့အတုတွေကိုပါယုံကြည်မိတာကြောင့်အချိန်နဲ့ငွေကြေးငွေရွယ်မှုကိုဆုံးရှုံးကြရပါတယ်ငွေလိမ်နဲ့နီးနာတွေကစင်တူတွေပဲဖြစ်ပေမဲ့ကမ္ဘာဖြစ်စဉ်တွေနဲ့အညီအချိန်နဲ့တပြေးညီပြောင်းလဲတိုးတက်လာတာကိုတော့သတိထားမိပါသလားကိုလိုနီထွန်းကားချိန်မှာပူရာအီနိုင်ငံကိုဖန်တီးလိမ်ညာသလိုပဲသမိုင်းတစ်လျှောက်မှာစစ်တွင်းကာလစစ်ပီးကာလအပြင်ကယောကကြောင့်အပြောင်းလဲဖြစ်ခြင်းလူအများစုကြောက်လန့်တွေ့ဝင်ချိန်မှာယုံနှန်းစကားတွေဖန်တီးပြီးလိမ်ညာတတ်ကြတာပါဒီနှစ်ပိုင်းတွေမှာရေပန်းစားတဲ့ခရစ်တိုငွေကြေးကိုစိတ်ဝင်စားပါသလား2016ခုနှစ်မှာတော့ရူဂျာဆိုတဲ့အမျိုးသမီးတီထောင်တဲ့ဝမ်ခွိုင်ကမြန်ဆန်မှုစိတ်ချရမှုဈေးနှုန်းချွတ်တာမှုတွေကြောင့်ဘစ်ကွိုင်းကိုကျော်သွားမဲ့အလားအလာတွေမြင်မိတဲ့နိုင်ငံပေါင်း185နိုင်ငံကလူတွေကဒေါ်လာ4ဘီလီယံလောက်အထိနှစ်နှစ်အတွင်းရင်းနှီးမြှုပ်နှံကြပါတယ်ကမ္ဘာအနှံ့ရုံးခွဲတွေလည်းတီထောင်ခဲ့ပြီးနောက်ပိုင်းမှာတော့ရူဂျာဟာလူမြင်ကွင်းကနေပျောက်ကွယ်သွားခဲ့ပါတယ်2019ခုနှစ်မှာလိမ်လည်မှုနဲ့အမှုဖွင့်ထားပြီးဖြစ်ပါတယ်ယူရို3000ကျော်လောက်အလိမ်ခံလိုက်ရတဲ့ Facebook မှာလူ3000ကျော်ပါဝင်တဲ့ဝမ်ကွိုင်းကြောင့်နှစ်နာသူများ group ကိုတီထောင်လာတဲ့အချင်းကလိမ်ခံလိုက်ရပြီဆိုတာသိလိုက်တဲ့အချိန်မှာနောင်နာရဲ့ရှက်တာရဲ့အပြစ်တစ်စိတ်ရဲ့ကဖြစ်လာတာပဲအဲ့ဒီစိတ်နဲ့နေ့စဉ်နှိုးထနေရတာပါပဲလို့ဆိုပါတယ်တကယ်တော့အလိမ်ခံလိုက်ရတဲ့သူတွေရဲ့20ရာခိုင်နှုန်းကပဲတက်ဆိုင်ရာကိုအတိပေးတတ်ကြပါတယ်ငွေပြန်ရတော့မဲ့အတူတူဘာကြောင့်အလုပ်ရှုပ်ခံပါလဲလို့တွေးတတ်ကြတာလည်းပါပါတယ်လူတိုင်းဟာအလိမ်ခံရနိုင်ပါတယ်ငွေနည်းနည်းနဲ့ခဏတွင်တန်းကျွယ်တထိပ်ဖြစ်မယ်ဆိုတာကိုမယုံဖို့2008ဒီဇင်ဘာ10ရက်မှာစာအုပ်ထုတ်ဝေခဲ့တဲ့ Stephen Greenspan ဟာ17ရက်နေ့မှာယင်းနှိမ့်မြုပ်နှံထားတဲ့ငွေတွေကိုဘာနီအဖမ်းခံရတာနဲ့အတူဆုံးရှုံးသွားပါတော့တယ်သူရေးထားတဲ့စာအုပ်ကိုသူပြန်ဖတ်ဖို့မေးသွားတဲ့ပုံပါပဲလို့အပြောခံရပါသေးတယ်တင်အသုံးမကျလို့အလိမ်ခံရတာမဟုတ်ပါဘူးယုံကြည်မှုလွန်ကဲသွားလို့ပါယုံကြည်မှုတွေမရှိဘဲလူမှုအဖွဲ့အစည်းဟာတိဆောက်လို့မရပါဘူးတစ်ချိန်တည်းမှာပဲလူတွေကိုဘယ်အတိုင်းအတာထိယုံကြည်ရမလဲဆိုတာကိုလည်းမေးထားလို့မရပါဘူးအခုလို COVID ကရောဂါနဲ့နိုင်ငံရေးအခြေအနေတွေကြောင့်လူလိမ်လူညာတွေဟာပိုလို့တောင်ပေါ်တတ်ပါသေးတယ်ဒါကြောင့်အရာရာကိုမိမိလောဘနောက်မလိုက်ပဲစဉ်းစားချင်းချင်းညံနဲ့ရှင်ပြီးတော့စမ်းစစ်လေ့လာသုံးသပ်ပြီးမှတည်ထားလောက်ကင်ကြဖို့တိုက်တွန်းလိုက်ပါတယ်နောက်ဘက်တွေမှာလည်းအားကြအတူယူစရာကောင်းတဲ့ကဘာကျော်ပုဂ္ဂိုလ်တွေအကြောင်းပြင်တိမတ်ဖွယ်ရာဘူးတုတာများကိုလည်းတက်ဆက်ပေးသွားအောင်ပါမို့ Mercury Media Channel ကို Like and Subscribe လုပ်သွားဖို့မမေ့နဲ့နော် Mercury We Empower You